ဘယ်မှာလဲ Iron Man မင်းဘယ်ရောက်နေရလဲဒီကနေလှမ်းကြည့်ရတော့ Iron Man ကိုမတွေ့ဘူးဒီကောင်အပြင်ထွက်သွားလား Hello bro ကျွန်တော်က Alan မှာကျွန်တော်ဒီနေ့မှာတော့ Marvel movie တဲကကျွန်တော်အကြိုက်ဆုံး super hero ဖြစ်တဲ့ Iron Man ရဲ့ wisdom ကိုခိုးသွားမှာဖြစ်ပါရခင်ဗျာကျွန်တော်ခုဆိုရင်တော့ Iron Man ရဲ့အမိုက်စား mansion အိမ်ထဲကိုရောက်နေရပေါ့ Iron Man အိမ်ထဲမှာရှိတာမရှိတာကျွန်တော်အသေးချာတော့မသိဘူးဟာဒါပေမဲ့ဟိုမှာမိခိုးတွေတော့ထွက်နေတယ်ဗျာကျွန်တော်ကျင်တော့ Iron Man အိမ်ထဲမှာတော့ရှိတော့တယ်အဲ့ဒါကြောင့်မို့ကျွန်တော်တိုးတိုးလေးသွားမှာဖြစ်မယ်ဟုတ်ပြီအရင်ဆုံးကျွန်တော်တို့ဟိုရှေ့အိမ်ထဲဝင်ကြည့်အောင်အဲ့ရှေ့အိမ်ထဲမှာတော့လူရှိပုံတော့မပါဘူး Okay let's go ကျွန်တော်တို့တိုးတိုးလေးသွားရမယ်တန်ကြားလို့မဖြစ်ဘူးဟိုရဒါဘလို့နေရလဲကွာဟဲ့ဒါရေကူးကန်ကြီးဟုတ်တယ်ဒီမှာ Avenger logo နဲ့ရောရေကူးကန်တကန်ရလဲကွာငါအိမ်တလုံးစာလောက်ကိုကျဲတယ် Okay အဲ့တော့ကျွန်တော်ရှေ့ဆက်သွားကြမယ်အရင်ဆုံးကျွန်တော်ဒီကနေ Iron Man အိမ်ထဲမှာရှိလားမရှိလားဆိုတော့တစ်ချက်ချောင်းကြည့်ရမယ်ဟာမရှိဘူးကွာကျွန်တော်အတင်တော့ Iron Man အပြင်ထွက်သွားလားဒါမှမဟုတ်အပေါ်တက်မှာများအိတ်နေရလားမသိဘူးဘာဖြစ်ဖြစ်တတိထားပြီးသွားမှာဖြစ်မယ် Okay ဒီမှာတကားပေါက်တော့တွေ့ပြီဗျ Wow Iron Man အိတ်နေတော့ရောက်သွားပြီ Oh my god ဘယ်လိုရတချက်ရှိုးလိုက်တော့ဗျာ Oh shit ဒီမှာကြည့်လောက် Iron Man ရဲ့ gallery တွေ Wow that is so sick bro Oh my god Iron Man တကယ် billionaire ကြီးနော်Iron Man က Marvel ထဲက Super Hero တွေထဲမှာအချမ်းသာဆုံးပဲကြည့်လောက်အောင်ဒါသူ့ရဲ့ mansion အိမ်။အိုးဒီမှာကြည့်လောက်အောင်ဒါဟို Avenger Endgame movie တွေကလေ။မိုက်တယ်ကွာ။ Avenger Endgame တောင်နောက်တစ်ခေါက်တော့ထပ်ကြည့်ရနေပြီ။ Wow တော်တော်လေးကိုမိုက်တယ်နော်။ Wow အကြီးရတယ်အကျယ်ကြီးပဲဗျာ။ကြည့်လောက်အောင်။ဟိုမှာဆိုလဲ Waterfall ရော။ Okay အပေါ်တက်တဲ့ရှိတယ်နော်။ကျွန်တော်ချင်တော့ Iron Man အပေါ်တက်မှာအိမ်နေရတင်တယ်ဗျာ။အဲဒီနေရာက Iron Man PNO တည်ရနေရဖြစ်လောက်တယ်အမ် Y လေးတောက်လာ PNO လေးတည်တိုင်းတယ်လုံးဝကိုမိုက်နေပြီနော် Okay ဟိုရှိရအောင်ဘာခန်းဖြစ်လောက်တယ်ဟိုဒီနေရာကဟို TV ကြီးရနေရဖြစ်လောက်တယ်ဟုတ်တယ်ဒီမှာ Avenger logo ကြီးနဲ့မိုက်တယ်ကွာကြည့်လောက်သူတို့ရဲ့ TV အခန်းတစ်ခန်းကကျွန်တော်တို့ရဲ့အိမ်တစ်လုံးစာလောက်ကိုရှိတယ် Okay ဟိုရနောက်ကျအခန်းနေရှိသေးတယ်ကွာဒီအခန်းရော Oh my god ဒါ private gym ဗျIron Man ကျင်းစောရဲ့နေရနော်တော်တော်လေးကိုမိုက်တယ်ဗျာကျွန်တော်တောင်ဒီအိမ်ကြီးထဲမှာနေချင်းနေပြီ Okay အဲ့ဒီတော့ဒီရှိရနေရပါနေရလဲဩဒါကဒီ mansion အိမ်ကြီးရဲ့ကိုဝင်နေဝင်ပေါက်ဖြစ်မယ်ဗျာအဲဒီမှာဆိုရင် Stark Industry ပေါ့ဘာလို့လဲဆိုတော့ Iron Man ရဲ့နာမည်က Stark ဆိုတော့လေ Okay အဲ့တော့ကျွန်တော်တို့အပေါ်တက်တစ်ချက်သွားကြည့်အောင်ဗျာခုထိတော့ Iron Man ကိုတော့မတွေ့သေးဘူးဗျာIron Man အပေါ်တက်မှာမြအိမ်နေရလားဒါမှမဟုတ်အပြင်ထွက်သွားလားဘာဖြစ်ကျွန်တော်တို့တတိထားသွားမှာဖြစ်မယ် Okay အော်ဒီမှာဆိုအခန်းကြီးအများကြီးပါလားကျွန်တော်ပထမအခန်းနဲ့ဝင်ကြည့်မယ်ဝေါဒါဒါ Iron Man 8တဲ့အခန်းဖြစ်လောက်တယ်ဗျတွေ့လားဒီမှာ Okay ဒါ Iron Man ရဲ့အခန်းဟိုဒီအခန်းရောဒီခန်းကဘာအခန်းဖြစ်မလဲဝေါဒါက Iron Man ရဲ့ office ဖြစ်မယ်ဗျတွေ့လားသူ့ရဲ့ကော်မန်လေးပုံနဲ့ Okay ပြီးတော့နောက်တစ်ခန်းရောဒီအခန်းကြီးအများကြီးပါလားကွာ Oh my god ဒီအခန်းရောOh my god. ဟာ။ဘယ်ရတဲ့ချက်ရှိုးလိုက်တော့ဗျာ။ Wow. လုံးဝကိုမိုက်တယ်ကြည့်လောက်။ဟာဒီမှာ Marvel ရဲ့ဒီမှာ Tuesday ဒီမှာတွေ့လား Dark Captain America ရဲ့ Helmet. Oh my god. ဒီမှာဆိုရင် Thor ရဲ့ Stormbreaker. Oh. Oh my god. ဘယ်ရတဲ့ချက်ရှိုးလိုက်တော့ဒီမှာ Thanos ရဲ့ Infinity Gauntlet ကြီးဗျာ။မိုက်တယ်ဗျာ။ကျွန်တော်အထင်တော့ Iron Man က Superhero ရဲ့ Tuesday ကိုသူ့ရဲ့ Mansion အိမ်ထဲမှာ collect လုပ်ထားတယ်။အဒီမှာဆိုရင် Loki ရဲ့ helmet ရဲ့ levitating ရဲ့ပေါ့ okay တော်တော်မိုက်တယ်ဗျာအဲ့ဒီတော့ကျွန်တော်တို့ဒီ tools တွေကိုနောက်ပြီးကျမှခိုးကြပေါ့အဲဒီထက်မိုက်တဲ့အရာတွေရှိရင်လည်းရှိအောင်ပါပေါ့ okay တော်တော်မိုက်တယ်နော်ကြည့်လောက်အောင်လုံးဝ Marvel ရဲ့ comics တွေရောဟုတ်ပြီအဲတခြားခန်းတွေတော့ကြည့်လောက်အောင်မယ်တော်ပါစေခုတတိတော့ Iron Man ကိုမတွေ့သေးဘူးအမ်ဒီအခန်းမှာဆိုရင် Iron Man ရဲ့ gallery ကိုတွေ့ရမယ်ပေါ့ဟုတ်ပြီအဒီခန်းရအောင်ဒီအခန်းက bedroom ပြ။ဟို bedroom ကလည်းအကျယ်ကြီးပဲနော်။မှန်လေးတစ်ချက်လောက်ကြည့်လိုက်ပါဦးမယ်ဗျာ။အာ bro ကျွန်တော်ချောတာ။ဒီလိုမျိုးချောအောင်လို့ကျွန်တော်မင်းညာကတညာလုံးဒီ character customer လုပ်ထားနော်။ကျွန်တော်စပင်နဲ့အင်ကြီးကိုကျွန်တော်ရဲ့ Minecraft skin နဲ့တူအောင်လို့အပြောင်းလေးလုပ်ထားပေါ့။ Wow ဒီအခန်းက Iron Man ရဲ့ suit တွေကို chain နဲ့အခန်းဖြစ်မယ်ဗျာ။ဒီမှာတွေ့လား။ Iron Man ရဲ့ suit တွေIron Man က Gentleman Style ဆိုတော့ဗျာဒီလိုမျိုးအင်ကြီးတွေပဲဝင်တယ်ကျွန်တော်တို့လို Y2K အင်ကြီးတွေမဟုတ်ဘူးဗျာအဒီမှာဆိုရင် Leslie West တွေရောအဒီခန်းကတော့ Iron Man 8တဲ့အခန်းဖြစ်မယ်ဗျာဟုတ်ပြီအဲ့တော့ကျွန်တော်တို့အပေါ်တက်လည်းကြည့်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီတစ်ခေါက်မြေောက်ခန်းထဲသွားကြည့်အောင်ဗျာကျွန်တော်အထင်တော့မြေောက်ခန်းထဲမှာဒီတစ်ခေါက်ပုံမိုက်တဲ့အရာတွေရှိမယ်လို့ကျွန်တော်
အယုံကြည်ရဗျာ Oh my god ဘယ်လိုတကြရှိုးလိုက်တော့ Wow နောက်ဆုံးတော့ကျွန်တော်အရန်လိုချင်တဲ့ဒီမှာ Iron Man suit ကိုကျွန်တော်တွေ့သွားပြီဗျ Wow ဝတ်စုံ၄စုံတောင်မှဗျာ That is so sick bro ချစ်လောင် bro ဟာနေယောဒီဝတ်စုံเนี่ยဘာလို့အဖြူရောင်တွေဖြစ်နေရလဲကွာကျွန်တော်အချင်းတော့ခုမှ Iron Man ကဒီ wisdom တွေကို customize လုပ်มาတင်တယ်ဗျတွေ့လားဝတ်စုံတွေကဒီမှာအယောင်တောင်မထွက်သေးဘူးဗျအဖြူရောင်တွေပဲရှိသေးတယ် Wow bro အောက်ကိုတစ်ချက်ရှိုးလိုက်တော့အောက်မှာမြေရောက်ခဲတစ်ခုရှိသေးတယ်ဗျ Wow bro ရေဒီမှာကျွန်တော်လိုချင်တဲ့ဒီမှာ Iron Man suit တွေအများကြီးပဲဗျနောက်ဆုံးတော့ကျွန်တော်လိုချင်တဲ့ Iron Man suit တွေကိုကျွန်တော်ရှာသွေးခဲ့ပြီ Wow ဒါမှတကယ်ကျွန်တော်လိုချင်တဲ့ Iron Man suit တွေဗျတော်တော်မိုက်တယ်ဗျ Iron Man မှာဒီလိုမျိုးဝတ်စုံတွေအများကြီးရှိလိမ့်မယ်တော့ကျွန်တော်လုံးဝမထင်သောဗျာ suit တစ်ခုချင်းစီရဲ့ color တွေကလည်းမတူဘူးเนาะဒီမှာဆိုတော့အဖြူရောင်တွေရောဒီအဖြူအားဆိုကျွန်တော်လုံးဝကိုမမြင်ဘူးဗျာဒီကတော့ကျွန်တော်သိရယ် Okay အဲ့တော့ကျွန်တော်တို့ဒီ suit တွေကိုမခိုးခင်အရင်ဆုံးတခြားနေရာကြီးတစ်ချက်သွားကြည့်အောင်ဒီထက်မိုက်တဲ့ suit တွေတွေ့ချင်တွေ့မှာပေါ့ဗျာ Okay အဲ့တော့ဒီအခန်းကရောဘာအခန်းဖြစ်လဲဟာဘလို့ဘူးရှင်းမှာလူကြောက်ပါလားဟာဘယ်သူလဲကွာဟာဒါ vision ပဲကွာဟာဘယ်လိုဖြစ်ပြီးတော့ vision ကဒီကိုရောက်နေရလဲ Iron Man က vision ကိုဘာလို့လုပ်ဖို့ကြံစည်နေရလဲကျွန်တော်အထင်တော့စော်ပြစ်ခံရလို့ vision တတိမိတော့အထင်နေ bro vision ကိုအထင်မသေးနဲ့နော် vision ကတော်ရဲ့သူကိုပထမဆုံးမားနိုင်တဲ့ super hero ပဲ vision ရဲ့ဆိုတာလည်းလုံးဝမိုင်းစားရင်းနော် bro okay အဲ့ဒီတော့ကျွန်တော်တို့ Iron Man ရဲ့ suit တွေကိုခိုးဖို့အချိန်ရောက်ပြီအဲ့တော့ကျွန်တော်ကိုဒီဝတ်စုံ၅စုံထဲကဘယ်ဝတ်စုံကိုကျွန်တော်ခိုးစေချင်လဲပေါ့အဲကျွန်တော် ဒီဝတ်စုံကတော်တော်လေးကိုလာရပြန်ဒါက Iron Man ရဲ့ပထမဆုံးဝတ်စုံလို့ပြောရမယ်အဲ့တော့ဒီဝတ်စုံကျွန်တော်ခိုးလိုက်မယ်ဗျာโอ้ย bro ရေကျွန်တော် Iron Man ဖြစ်သွားရင်တင်တယ်ဗျာဟုတ်တယ်ကျွန်တော် Iron Man ဖြစ်သွားရင် yes ဒါပဲဟုတ်ပြီအဲ့တော့ကျွန်တော်ဒီဝတ်စုံကိုကျွန်တော်အိမ်ကိုခိုးသွားရမယ်အရင်ဆုံး Iron Man ရဲ့ကျွန်တော် power ကြီးတုံးကြည့်ရမယ် Oh my god ကျွန်တော်လက်ထဲကနေလေးစားရေးထွက်လာတာ Oh that is so sick bro bro ရေ Iron Man power ရေတကယ်ကျန်းတယ်ဗျာတော်တော်မိုက်တယ်ဗျာနေုံနေကျွန်တော်ဒီ Iron Man suit တွေကိုဒီလေးစားနဲ့ဖြတ်စည်းလို့ရလားဆိုတော့ကျွန်တော်တစ်ချက်ဆန်းကြည့်လိုက်မယ်မရဘူးဗျ Iron Man ရဲ့ဒီမှာ suit တွေကိုလေးစားရင်းနဲ့ဖြတ်စည်းလို့မရအောင်နော်ကဲအဲ့ဒီတော့ကျွန်တော်ခုပြန်လို့ရလားမရလားတစ်ချက်ဆန်းကြည့်မယ် Wow ပြန်လို့ရရဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ Iron Man suit လည်းခိုးပြီးသွားရေးဆိုတော့ Iron Man အိမ်ကိုပြန်မလာခဲ့ကျွန်တော်မြန်မြန်ထွက်ပြေးရမယ် Bye bye Iron Man ရေဟူဟူဟူတော်တော်မိုက်တယ်ဗျာဒီမှာလက်ထဲကနေလည်းလေးစားရေးထုတ်လို့ရတယ် Okay အဲ့တော့ကျွန်တော် Now Tap Power ရေးဆန်းတုံးကြည့်ရမယ်ကျွန်တော်ဒီမှာဆိုရင် Iron Man ရဲ့ Power တွေပေါ့ဒီမှာ1 2 3 4 5 6ကိုအားလုံးပေါင်း9ခုရှိရပေါ့အဲ့တော့ကျွန်တော်ဒီ Power တွေအကုန်လုံးကိုဆန်းတုံးကြည့်ရမယ် Okay ဒီ Power ကဘာဖြစ်မလဲ Oh my god ကျန်းတယ်ဗျာကြည့်လောက်အောင်နောက်ကနေဒါဘာကြီးလဲဗျာโอ้ยตตมายเถอะกัวเปียอ๋อโอ้ยแช่เนี่ยเอ้ยดิกองซิเลตองตอกนี่ล่ะติงาก็ปามามาคั่นเนี่ยโอเคลาไงซะดาบายนี่แหละโอ้มายก๊อดเดี๋ยวลุยตัวทอยอีมาตะเกแช่เนี่ยเนาะปอยอ่ะลงมากัวมายซ้ายดิกัวเดี๋ยวมีนกกว่านี่ที่มาบาลงเนี่ยแหละไอรอนแมนลาไปกัวโอ้ยไอรอนแมนลาเรามาคั่นเลมาคั่นซ้าเนี่ยอะล่ะตีชิงเนี่ยล่ะลาอีลาเย้ล่ะงามีนกกว่านี่ก็ส่องเนี่ยกัวลาไปซะโอ้ my god โอ้ยเดี๋ยวก้าก้าโอ้ลีซ่าเนี่ยขึ้นไปได้ซะซ้าสิဖြစ်သွားโอเคดีพาวเวอร์ก็อ๋อโอ้ยดาเนี่ยจั้นเนี่ยโอ้ my god เดี๋ยวแท้ๆอ่ะนี่จี้จั้นนี่ถั่วล่ะโอเคดีอาก็ยอโอ้ my god ดาก็ดงจี้นี่ถั่วล่ะจั้นเนี่ยโอ้ยไอรอนแมนสูทก็ดีแล้วจั้นแม้ลงมาไม่ทันท้าวกว่าหาแท้นี่เฮลิคอปเตอร์โยอะเมเตซ่าอ๋อมีนกกองนี่อ่ะกว่าย่อกว่าจาลงลูกเกจ้านเนี่ยเปียเออดีอาก็เหรอโอ้ my god ตาเราจะเอายิงแบบแท้อ่ะดิมาอะผู่หยองเลซ่าตันนี้ถั่วล่ะบ่ไม่ได้เนาะถ้าจนปฐมาซ้อม GTA 5จะมา Iron Man Super Hero สอบผู้ล่ะเว้ยเองน้องก็จะชา Super Hero สอบผู้ไปพ่อตัว Superman โหบ่อ่ะแม้ดิมาตื้อล่ะ Iron Man อ่ะตะชา Super Hero นี่แซ่เนาะโปจ้านนี่ดิกูอ่ะลงอ่ะกูမှန်ဗျာ ability ရော option တွေကအများကြီးရှိရဲ့မဟုတ်လားလုံးဝကိုကျန်းတယ်ဗျာ Oh my god ကန်းချင်မှာ Iron Man အတူတောင်းကျန်းတယ် Iron Man အစ်စ်ကတော့ဘာမဆိုင်ညာမဆိုင်တဲ့တရားခံဖြစ်တော့ပါဘာ Iron Man သူ့ဟာရဲရိုးတက်နေရော့ကွာ
တော်ရတော်မင်းတို့နဲ့ချပေါင်း၅ချီမှာအချိန်မရှိတော့ကွာ။ Okay အခုကျွန်တော်ဒီဝစ်ဆုံရဲ့စူပါပါဝါရီအကုန်လုံးကိုတုံးပြီးသွားရင်ဆိုတော့ကျွန်တော်နောက်ထပ်ဝစ်ဆုံတစ်စုံနဲ့နောက်ထပ်ပါဝါရီကိုစမ်းတုံးချင်မယ်။အဲ့တော့ကျွန်တော် Iron Man ရှိတဲ့အိမ်လေးကိုပြန်သွားအောင်ဗျာ။ Iron Man အိမ်ကိုပြန်ရောက်ပြီလားမရောက်ပြီလားကျွန်တော်တေချာတော့မသိသေးဘူး။ဒါပေမဲ့ကျွန်တော်တတိထားမှာဖြစ်မယ်။ Okay အခုကျွန်တော် Iron Man ရဲ့နောက်ထပ်ဝစ်ဆုံတစ်စုံခိုးဖို့အတွက် Oh my god what? ဟာရပါလေ။ Oh yeah Iron Man no Iron Man စပြန်ရောက်ပြီ။ Oh shit မလုပ်ပါနဲ့။哎呦多比 no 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 哎呦你你你白皮皮我那 Iron Man 为什么会他呗哇跟我变中啊没拿着哟哇没啦 Iron Man 说哟哟拿着 Iron Man 现在都被他补见了说几家的啊不好给你要把工来哇没啦 Iron Man 说拿着有人奶奶收马屁啊 oh shit 要喵啊 oh my god 你又屁啊没屁啊没喂没老板呢 oh shit 要一见呢啊没老板呢多比哎呦没啊喵哎呦啊中看你啊你老家宝อ๋อไอ้ไอ้ตุ้ยเมดาเปียซานาไรซะมิวงาอ๋อมิวงาใจซงซูเปอร์ฮีโร่ไม่ลงงามิวบ่ามาไม่ลงเตยอ่ะเนาะเฮ้กองเดี๋ยวๆดิกองอ่ะชินอยู่พี่เปลี่ยนฉะมั้ยดีใต้ดิกองเนี่ยชินฉะลงเมียอ๋อเดี๋ยวปาวอ่ะเปียงออกมั้ยอ๋อนอกก็นี่ไล่ล่ะนี่พี่ไปปาวอ่ะต้องอยู่กองมั้ยโอเคมาซะดิปาวอ่ะเนเน่จั้นเลยสุบอ่ะไปเปี่ยวตัวเองเนี่ยไอออนแมนอสิไปยောက်ตัวเองล่ะซะโอ้ยมิวอ๋อโดดเปลี่ยนไปกว่าอ้ากองเนี่ยเมียนๆ30มากว่าอ๋อเดี๋ยวอยู่กองเนี่ยเมียนเนี่ยยกว่ะแกเตะไปล่ะมึงล่ะไอรอนแมนสัวนะจ๊ะยกว่ะมึงอ่ะเมียงเอาบางกองเนี่ยฉิ่นเลยแหละป่ะเดี๋ยวอีบ้ามากูไม่ผิดพูว่ะเดี๋ยวอีดีรอบเป็ดตาโอ้ชิตเดี๋ยวอีจ้านเนี่ยลาๆๆมึงอ่ะนานี่โอ้ชิตเดี๋ยวอีดงจีเนี่ยซอเลยกว่ะโอ้ยเดี๋ยวอีตั้วพี่งาก็เตะတော့มาเว้ยนะจ๊ะยกกว่ะเตะไปล่ะเตะไปล่ะไอรอนแมนซิสสัวมึงล่ะเดี๋ยวอีกองเปลี่ยนมาท่าတော့เตะทวายล่ะไอ้เหี้ยหูหลอดเด้ฮ่าๆๆเราส่งน่ะไอรอนแมนอซิดกูตัดไหนแกบีกว่าบรูจีดาโหจิมาไอรอนแมนอซิดตีทัวอีเปียจนลงอ่ะกูไม่รู้จีนาโหจนกูรันไอรอนแมนอซิดกูตัดไหนแกโหลอ๋อเมนูกองเนี่ยตะမျိုးกว่าบาผิดနေจ้าเลโหลอ๋อตอรี่จอยที่กองนี้เนี่ยชาบ่เฉยไม่ชื่อหรอโอเคบาผิดจนเราส่งมาတော့ไอรอนแมนอซิดกูตู้เยวิสโซเวบิยออนายตัดไหนแกบีครับโอ้มายก๊าจนเนี่ยอจายซงซูเปอร์ฮีโร่จนกูรันเปลี่ยนตัดตาစိတ်မကောင်းပါဘူးကွာအဲ့တော့အဲ Iron Man တေသွားရေးဆိုတော့ကျွန်တော်ခုသူ့ရဲ့အိမ်ကိုသွားပြီးတော့သူ့ရဲ့ဝစ်စုံတွေခိုးဖို့ပဲကြံတော့တယ်အဲ no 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 မသွားလို့ကျွန်တော်ခိုးစရာမလိုတော့ဘူးဗျဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုယ်တိုင်က Iron Man ဖြစ်သွားလို့ဗျဟာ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 အဲ့တော့ဒီအမိုက်စား Mansion အိမ်ကြီးကလည်းကျွန်တော်ပိုင်သွားတယ်လို့အဲဒီအိမ်ထဲမှာရှိတဲ့ Tuesday ကျွန်တော် Tuesday အကုန်လုံးကလည်းကျွန်တော်ပိုင်ဆိုင်သွားပြီပေါ့အဲနောက်ဆုံးမှာတော့ Tony Stark ကနေ Alwyn Stark ဖြစ်သွားပြီ Okay อ๋อไอ้ย่าลงอ่ะมายซ้ายเว้ยเนาะจนดีไอ้เหี้ยมาหนีย่าတော့มั้ยဗျာဟုတ်ပြီအဲ့တော့ကျွန်တော်တို့ Iron Man suit stick ကိုတစ်ချက်သွားကြည့်မယ်အာဒီမှာဆိုရင်ဒါကျွန်တော်ရဲ့ suit stick ပေါ့အာဒီအပေါ်မှာဆိုရင်ကျွန်တော်တို့ Iron Man suit 4စုံရှိမယ်အာဒီမြောက်ခန်းမှာနောက်ထပ်5စုံဆိုတော့အားလုံးပေါင်း10စုံပေါ့ဗျာ Oh my god ဝေးအဲ့တော့ကျွန်တော်ဒီ suit stick ကိုကျွန်တော်စိတ်ကြိုက်အသုံးခွင့်ရသွားပြီပေါ့ဒီ suit stick အကုန်လုံးကိုကျွန်တော်ပိုင်ဆိုင်သွားပြီโอเคအဲ့တော့အဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါခင်ဗျာကျွန်တော်ဒီနေ့ဗီဒီယိုလေးမှာတော့အဲ GTA 5ထဲမှာကျွန်တော်အကြိုက်ဆုံးစူပါဟီးရိုးဖြစ်တဲ့ Iron Man suits ကိုခိုးပြီးတော့ကျွန်တော်ကိုယ်တိုင် Iron Man ကိုအဲတတ်နိုင်ခဲ့ပါခင်ဗျာစိတ်တော့မကောင်းပါဘူးပေါ့ကဲအဲ့ဒီတော့ကျွန်တော်ကိုနောက်ထပ်ဘယ်စူပါဟီးရိုးတွေစီကနေဘာတွေထပ်ပြီးတော့ဆက်ခိုးစေချင်လဲဆိုတာအဲ comment section မှာမန့်ခဲ့ပြီးပါဦးခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့လည်းဆိုတော့ like and subscribe လုပ်ခဲ့ပြီးတော့ subscribe ချင်ပါခင်ဗျာကျွန်တော်ရဲ့ Google တို့လေးအလွန် Facebook page လေးကိုလည်း like and follow လေးလုပ်ခဲ့ပြီးပါဦးเนาะကြည့်ရှုပေးကြတဲ့ channel ကိုကျေးဇူးတင်ပါတယ် bye bye